အားလုံးမဲ့မင်္ဂလာပါကော်ဖီချက်သူတို့ရေဒီနေ့မှာတော့ကျွန်မကကော်ဖီစိုက်ပျိုးတဲ့နိုင်ငံတွင်ねကော်ဖီဖ्लेवर ကော်ဖီအနက်ကော်ဖီတေ့စ်ကော်ဖီအရသာတွေအကြောင်းကိုတင်ဆက်ပေးကြပါမယ်အားလုံးသိထားပြီးတဲ့အတိုင်းကော်ဖီကိုအီသီယိုးပီးယားနိုင်ငံမှာစိုက်ပျိုးရအပြင်အခြားဘယ်နိုင်ငံတွေမှာစိုက်ပျိုးသေးလဲဆိုတာလေ့လာကြရအောင်ဟုတ်ကဲ့ပါကင်ညာနိုင်ငံမှာလည်းစိုက်ပျိုးပါတယ်ရ
ဒီနိုင်ငံတွေရဲ့ကော်ဖီတွေအကြောင်းကိုအနည်းငယ်စီဝေမျှပေးချင်ပါတယ်။အီသီယိုးပီးယားနိုင်ငံတောင်ဘက်ခြမ်းမှာရှိတဲ့စီတမိုဒေသမှာကော်ဖီကိုစိုက်ပျိုးကြပါတယ်။ဒီဒေသကရရှိတဲ့ကော်ဖီဟာရေမြေရာသီဥတုတွေကပ်ညီမှုတွေကြောင့်ကမ္ဘာကျော်ကော်ဖီအဖြစ်ကျော်ကြားပါတယ်။ရရှိတဲ့ကော်ဖီအမျိုးအစားကတော့ organic ဆိုက်ပျိုးထားတဲ့အရေဘီကမျိုးအစားကိုရရှိပါတယ်။ဒီစနေနဲ့အရသာကိုမီးစမ်းကြည့်မယ်ဆိုရင်တော့အရန်ကိုနူးညံ့ပြီးနတ်ရှိုင်းစွာခန်းစားကြည့်ရင်တော့ဟင်းခတ်မွေးအကြိုင်များတကယ်တူဝိုင်းအရသာကဲ့သို့ချောကလက်အရသာကဲ့သို့ရရှိနိုင်မယ်လို့တင်စားကြပါတယ်။အီရိုမာနေနဲ့ရနတ်ဟာဖြင့်တရင်ခခနပန်းရနတ်လီဖြတ်သန်းသွားတကယ်တူရရှိမှာဖြစ်ပြီးမိတ်ဆွေကတေချာလေးအာယုံဆိုင်ပြီးခန်းစားပြီးဖို့
lemon kedo, ashugale, citre, shoutamia kedo, acidre wa mugule, twinayomama. Kinyanangema, nyari lukore, tita male, coffee ha, gangswa pietomare. Tita ye, coffee siri ha, new kang coffee siri apie, jwewawi, acid limsudala, pawinidole. Blackberry yanali garo polin tin sha ni de da ba. Rawara nai ngan ma kiver data ye coffee ko phwe so ya yin no. Acid a pyo li khan sa ya daw le imatan ma hne myu we coffee sei bi ko phit pho ya. Leng mo phu pwin yanan nwe ya phong kwe mi ya a tai twun lu ni ba de. A sha da ma le leng mo di ye chu myin chin nyaung si chaung chu lai de ta cha chu chu ye yanan le rwe cha. Imadango, Nilu Pwekawni, Maba. Tanzania Nanya, Mavera Dita Ma Kopi Siriha, Asi Yada, Titu Mibime, Tse Piane, Yenan Chuchuri Jangda, Refreshing, A Ini, Pipu Lado, Kanzajago, Yazio Maka, Tita Ayo Sai Mibiano, Hazena Yene, Chocolate Yena Lidile, Yani Vyoshe. Brandy and Nanya, Musma Dita Ga, Coffee Siri a jang pyo ya yin no chum yin ne pya yi yin ne nu nyan ba lwa de acid ya da go pho pya ni bi a myin ma le a yan go creamy phit ni da nu nyan chaw mwe ni da chaw mwe ni de coffee go yin dwe nai ma de chocolate yin nan ne berry yin nan jwe wa le ye shi ba de coffee chit tu yi tama ga di ni ma ro coffee sai pyo de nai ngan ni ne coffee flavor ri coffee taste ရဲ့ အကြောင်း တွေ ကို တင်ဆက် ပေး ခဲ့ ပါတယ် နောက် တစ် ပတ် မှာ လည်း coffee အမျိုးအစား တွေ အကြောင်း ကို ဆက်လက် ပြီးတော့ တင်ဆက် ပေး ခြင်း ပါတယ်